Le jomiamo. ตะคามากูญณาบ่มาอึลุบ่แช่ปูเลยถ้าปรมาก็แช่ไล่ซะสุดแล้วล่ะเนาะเปล่าจ๋าเลยกูก็ไม่จีเลยจีไล่แล้วกูก็ยอมจีแช่ใช่มั้ยเท่ล่ะจีแล้วเนาะกูก็ยอมจีแช่ใช่ว่าไอ้บ้องสุดแล้วกูอ่ะนโกเนี่ยมาหนูโจ้สุดแล้ว ကိုနိုင်ကိုတော့လုပ်ကလေးတွေပဲလုပ်မယ်ပေါ့နော်တော်တော်ပါပါနဲ့ပျော်မွေ့မယ်ဆိုတဲ့လူတယောက်ကတလူနေချင်းညာချင်းကြီးတိုင်းပေါ်မှာတလူတွေဖြစ်ပြီးတော့တလူတွေကိုကမ်းလန်းတာဆိုတော့လေတခါကြီးတော့ကိုကိုကိုဆက်ဆိတ်ကြီးဆိတ်မိကြီးတာပေါ့နော်ငါဟုတ်ကောဟုတ်လားပေါ့အဲ့လိုလေးတွေပေါ့ပျော်တာတော့တိုင်းထက်လွန်ပါတယ်ရှင်ကျွန်မအရင်ဝန်တာပါတယ်ပျော်လေးပျော်ပါတယ်ရှင်ကျွန်မဟို
မှာလားအင်းလေးကလှတယ်လေကျမတို့ကတော့ကြိုက်တယ်ပေါ့နော်အဲ့ဒီဒီဇိုင်းလေးကြီးကြတော့လေကျမတို့အနေထားနဲ့ကြတော့လေတအားကြီးဟွာလုပ်တဲ့တည်းမှလည်းမပါတာဆိုတော့ဒီပုံစံလေးနဲ့ဆိုရင်အခုဒီမှာပဲကျမဝတ်ထားတာပဲလှကဲကဲအော်ဘယ်သူပဲယူပါမလဲအမချတော့ယူသွားတော့ဒီဘူးကတင်ပေးလိုက်တာနဲ့ဒလူကြီးမထင်မဖန်းနဲ့ဒလူကြီးပေါက်ပြီးတော့အခုဒီလိုင်းလေးရှင်းဆန်းကလေစင်ရှင်ရနာဆန်းကခေါ်ရိုက်တယ်ဆိုတော့ကျွန်မဘာပြောမှလည်းမသိဘူးတညာလုံးလည်းမနေညာအိတ်မပြောဘူးပေါ့နော်ဝမ်းဝမ်းလာပြီးတော့လေငါစူးစမ်းကြည့်အောင်မင်းငါလုတ်ကြည့်မယ်အစ်မပြင်းတော့တောင်းမှမိပြန်ခိုင်းမယ်ပေါ့နော်အဲ့လိုတလန်းလုံးအာမွေးလာတာကျွန်မဒီမှာတော့မိတ်ကပ်နေတာအဖွေးသားတွေ့ရတယ်ဘာကြီးကရုပ်လေးအရင်ပြောင်းသွားတယ်ဒီပေါ်ကပြောပါမကြီးပီတီပေါ့ကန်စားချက်ပီတီကတော့ဒါတခါမှကိုမျက်နှာပေါ်မှာအဲ့လိုမရှယ်ဘူးလေဒါပထမဆုံးရှယ်လိုက်တာဆိုတော့လာတယ်လို့တော့ပြောကြတယ်ကိုကတော့မကြည့်ရဲ့ကြည့်လိုက်ရောကိုကယုံကြည်ချက်ရှိမယ်လို့ထင်လားကြည့်လိုက်ရင်တော့ကိုကယုံကြည်ချက်ရှိပါတယ်ဘောင်းဆိုတော့ကိုကငကိုတည်းကမှညိုကြောသလားညိုကြောငိုပြောလို့ရမှာမဟုတ်ဘူးကိုကဘလို့ပြန်ပြီးသုံးသပ်မိလဲဆိုတော့ဗောလေကျမကတော့ဒလူကြီးဒီစီးဒလူကြီးဖြစ်လာမယ်ဆိုတာအိမ်မဲဖဲတော့မှကျမတို့မရှိခဲ့ဘူးအကိုနိုင်ကိုတော်လုတ်ကလေးတွေပဲလုပ်မယ်ပေါ့နော်တော်တဘာဘာနဲ့ပဲပျော်မွေ့မယ်ဆိုတဲ့လူတယောက်ကဒလူနေချင်းညာချင်းကြီးဈိုင်းပေါ်မှာဒလူတွေဖြစ်ပြီးတော့ဒလူတွေကိုကန်းလန်းတာဆိုတော့လေတခါကြီးကျတော့ကိုကိုကိုဆက်စိတ်ကြီးစိတ်မိကြည့်တာပေါ့နော်ငါဟုတ်ကောဟုတ်လားပေါ့အဲ့လိုလေးတွေပေါ့ပျော်တာတော့အတိုင်းထက်လွန်ပါတယ်ရှင်ကျမအရင်ဝမ်းသာပါတယ်ပျော်လေးပျော်ပါတယ်ရှင်စိတ်ချင်းချင်းမှုကတော့ကျမဟိုတအားကြီးတော့ဖြစ်တယ်တဲ့မတော့မပါပါဘူးရှင်ကျမစိတ်နဲ့ကိုယ်နဲ့နည်းနည်းလေးမျိုးလာပြီးလှုပ်ရှင်နဲ့ဆန္ဒပြင်းလာပြီးဆိုကျမဘယ်ရမစိုးကြော်ဖြတ်နိုင်ပါတယ်ရှင်ဟောဟုတ်ကဲ့ရှေ့ဆက်ပြီးတော့ကျမတော့ပေါ့နော်ဟိုကန်ပေးသလောက်ပေါ့ကန်လေးရကိုယ်ကန်လေးပေးသလောက်ကလေးရှောက်လန်းလို့ရမယ်အနေထားလေးဆိုရင်ကျမရှောက်လန်းပါအောင်ပါပါရှင်အမနာပါရဘောတားလို့ကျင်တာပဲလေဒါမျိုးလေးလေးဆိုတာဟုတ်ကဲ့အဲ့တော့အလူကတလူကြီးကိုရှိတဲ့လောက်ကြီးသွားပြီးတုံးလို့မရဘူးလေကိုလိုချင်တဲ့ပစ္စည်းတစ်ခုကိုကအဲ့ဒီဟာကိုယူတော့မယ်ငါလိုချင်တယ်ငါရအောင်ယူမယ်ဆိုရင်တော့ကိုစုနေအောင်စုရမှာပဲလေ1,800 3လိုက်9,000 5,000ကိုလက်ထက်ကဘလို့မှမခွာနဲ့တင်ထားပါဘောနော်အဲ့ဒါလေးကကိုလိုချင်တဲ့အရာတစ်ခုရှိရောက်သွားပါတယ်အချိန်တန်တဲ့အခါကျတော့မာကြီးကလက်တွေ့လို့ပြောလို့ရမလားဟာလက်တွေ့ဗောအမကြီးအိမ်တစ်လုံးတော့မှလက်တွေ့ကိုအားလေးနဲ့ကိုလေရိုးရိုးသားသားတာတာမှန်ပေါ့နော်ရှာစားတာနေပြီးတော့အိမ်တလုံးနဲ့အမကြီးအောင်မြင်တယ်လေဟုတ်ပါရဲ့စူးတဲ့အကျင့်လေးပေါ့ဘယ်လိုမျိုးမျိုးအခုချိန်ကြီးရှိလဲရှိတယ်အမကြီးက900ရှိရင်ဖျားအောက်ကို1,000သိန်းထားလိုက်တာ900တယ်ပဲအမကြီးကသုံးတာဟုတ်ကဲ့အဲ့ဒီ900ကုန်သွားပြီဆိုရင်အဲ့ဖျားအောက်က1,000တန်းကိုအမကြီးကမသုံးမရှိဘူးကြီးပဲရှာတော့လားမရှိဘူးမရှိဘူးပေါ့အာအမေကတွေ့ရင်တော့ကောက်သွားတယ်အမေကတော့အဲ့နေပစံလေးငါတွေ့လို့ထားတယ်ပြန်ပေးအဲ့ကျုပ်ပစံလို့လို့ထားပါလေစုတယ်မကြီးကစုတာတော့ဝါသနာပါပါတယ်ဟုတ်ကဲ့ကိုယ်တိုင်းကုန်းဆက်ကိုနှမျောပါဘောနော်နှမျောတာပေါ့ကိုယ်တိုင်းရှာရတဲ့ဟာကူပဲတည်တာပေါ့အမကြီးအရာခေါင်းအောင်မှာဆိုမကြီးကမပစံလေးတွေအများတိုင်း100တန်း200တန်း900တန်းအဲ့လိုလေးတွေ1,000တန်းပေါ့နော်အများတိုင်းမကြီးကလေးစုထားတယ်သိန်း2,000တန်းလေးဆိုင်ကဝယ်လိုက်ရတယ်မကြီးတော့ဒီကိုယ်တိုင်ကိုလောက်အားလေးနဲ့စုပြီးတော့ပစ္စည်းလေးဝယ်နိုင်တဲ့အခါမှာလည်းပီတီကဘာလို့မှမလွဲလဲတိုင်ဘူးလေနော်အဲ့ဒီဆိုင်ကသွားဝယ်တဲ့နေရာဆိုတော့မာကြီးပတ်စံကိုထုတ်ထုတ်ပြီးတော့မာကြီးရဲ့ပီတီတွေဖြစ်ထားတယ်ဟုတ်တယ်
ဒီဆိုင်ငယ်လေးငါအောင်မြင်သွားပြီငါဆုလိုက်တာဟဲ့ဆိုင်ငယ်လေးအောင်မြင်သွားပြီပေါ့နော်အဲ့ဒီဆိုင်ငယ်လေးကိုကပြုံးပြုံးကြီးနဲ့စီလိုက်တာဟုတ်ကဲ့ကွာယူယူတတ်တတ်ဆုထားတယ်ပတ်စံလေးဆိုတော့လေတမိုးထားတယ်ဟုတ်ကဲ့ဟုတ်ဆုရမှာပေါ့လေကိုဘဝအတွက်ကိုကိုရှေ့ဆက်ပြီးရှောက်နေရမှာပဲဟိုနော်ရှောက်နေရမှာပဲဆိုတော့မိုင်းတို့ကတော့အခုပြောလို့ပဲလေမောင်လေးတွေရောအမိုင်းတွေရောအညီတွေရောပေါ့နော်အကုန်လုံးကိုစုပါဟိုတာစုပါဆိုတာလေအကုန်လုံးစုခိုင်းတာမဟုတ်ဘူးเนาะကိုအတွက်လူမှုရေးအစလေးတွေဟိုမိဖို့ကြောင့်သုံးလေးတွေအဲ့လောက်ကလေးတွေခွဲတန်းရှာပြီးတန်းတဲ့ဟာလေးတွေစုဖြစ်အောင်စုကြပါလို့ငွေဆိုတာလေကိုနဲ့ဒါတိုင်းတစ်ခုလေးလည်းရှိနေဦးမှာပဲလေအားကြောင့်မပြောပြတာပါဟုတ်ကဲ့ဟုတ်ဆိုတာပြိတ္တတွေစုတောင်းကစားလေးပေါ့မာယိုချစ်ကြတဲ့သူတွေရှေ့ဆက်ပြီးမာယိုကိုလည်းအားပေးကြဖို့အတွက်ခွန်အားတွေဖြစ်ဖို့အတွက်မာယိုဒီနေရာပဲစကားလေးဆောင်လေးပြောပြပါကျွန်မတို့ရှစ်တဲ့တနိုင်ငံလုံးကပြိတ္တကြီးအားလို့ကျမဒီနေ့ကနေပြီးတော့ကျေးဇူးအများကြီးတင်ပါလေရှင်။ကျမဒီလမ်းကြောင်းကိုဆောက်မယ်လို့တော့ဒီနေ့စပြီးတော့ကျမကိုဒီမှာဟို line လီပေါ့နော်။ line လီဆိတ်ရွှေရတနာဆိုင်ကဒီနေ့ကျမကိုကြောင်းညာလေးပထမဦးဆုံးကမ်းလှမ်းပေးတဲ့အတွက်ကြောင့် line လီရှိဆိုင်ကိုတော့ကျမကျေးဇူးအထူးပဲတင်ပါလေရှင်။ကျမကိုတနိုင်ငံလုံးရှိကြတဲ့ပြိတ္တတွေအားလုံးနဲ့ကျမကြပါသည်ချမ်းသာကြပါသည်။စိတ်သွားတိုင်းကိုပါလို့လူရဆန္ဒတလုံးတော်ကနေပြည့်စုံကြပါလိမ့်ရှင်